ပရိသတ်များအားလုံးပဲမင်္ဂလာပါခတ်ချက်နဲ့ကနေပြန်လဲကြိုးစားပါရခင်ဗျဒီနေ့တင်ဆက်ပေးမယ့်ဝတ္ထုကလေးကတော့စာရေးသူမောင်တင်ဆန်းရဲ့အောင်လန်းဘုဒ္ဓဘဝအစားဆိုတဲ့ဝတ္ထုကလေးကိုတင်ဆက်ပေးသွားပါမယ် channel လေးကို like and subscribe လုပ်ထားပြီးပါအောင်ဖေးနာက notification ring လို့လည်းနှိပ်ပေးထားပါဦးခင်ဗျဘဝဘာကုန်းနဲ့စာပြီးဘဝလုံးနဲ့ဆုံးနဲ့နှလုံးနဲ့တော့ဗမာစကားလေးနှလုံးခံကိုအစားပြီးလို့ဘဝဆိုတာဖြစ်တည်လာပြီးတော့ဘဝကြောင့်မဲ့ဇာတိဆိုတဲ့မွေးဖွားခြင်းကိုရောက်ရှိကြရတယ်မွေးဖွားစာကလေးတယောက်ရဲ့ငိုတန်ကလင်းကျက်တွန်ကန်ဒီအချိန်လောက်မှာမမနေတဲ့ပဝန်းကြီးရှိအိမ်လေးတစ်လုံးစီကအစာပြုလို့ဝန်းကြီးတစ်ခုလုံးကိုပြန်ကျင်းလွင့်စင်သွားတော့တယ်။မောင်ကောင်းကလေးမွေးပြီးယောက်ျားလေးဟဲ့အာရဝန်းသားနဲ့អော်ပြောလို့မဆုံးသေးဘူး။ညခင်ညခင်ညခင်အရက်လက်သေးတုံငယ်လေးရဲ့အလန်တရားអော်တန်ချားမှာဥကောင်းရဲ့ခြေလမ်းတွေကတုံဆိုင်သွားခဲ့ရတယ်။အကြီးညခင်ဘာဖြစ်လို့လဲဗျ။ပြန်ပြေးတယ်မပြုတ်ခြင်းကြောင့်ခန်းထဲကိုဥကောင်းလှမ်းဝင်လိုက်တဲ့အချိန်မှာတွေ့မြင်လိုက်ရတဲ့မြင်ကွင်းကြောင့်ဥကောင်းလိုအသားညညယောက်ျားချင်းမကြီးရဲ့မျက်လုံးမှာမျက်ရည်ကြီးရေဝဲရတဲ့အထိအချောင်းကတော့ညင်သက်စွာရှိနေတဲ့မြခင်ကြောင့်ပါမြခင်ကအသက်ရှူခြင်းကင်းမဲ့စွာနဲ့လဲလျောင်းနေတော့တယ်ဒီအချိန်မှာသူများဘေးမှာရှိနေတဲ့လူမမယ်ကလေးရဲ့ငိုတန်းကညင်သက်နေတဲ့ပတ်ဝန်းကျင်ကိုဖောက်ထင်းသွားတယ်နောက်တွင်ခေါ်မိထိုကလေးငယ်ရဲ့အမိကတော့အောက်လန်းဘိုးထင်အသက်7နှစ်ကျော်ကလေးမောင်ဘိုးထင်ကလွယ်တလုံးကိုလွယ်ပြီးတော့မှအင်းရှိကထွန့်အပြင်းနေဒီကအင်းရှိကွက်ပြင်မှာထိုင်နေတဲ့ဖခင်ပြည့်သူဥကောင်းကစကားတန်ကြိုထွက်လာတယ်ဂျိုးကောင်ဘိုးထင်ပြပါကျွန်တော်ဘာလုပ်ပေးရမလဲမင်းကိုဘိုးထင်လို့ဘာလို့ပေးတယ်လဲသိလားသိပါတယ်သင်ပြောစမ်းကွာဘိုးဆိုတဲ့စကားလုံးရဲ့အသက်ကြီးနေပြီမြ мян သိမယ်ထင်လို့ပေးထားတာပါအေးဟုတ်တယ်မင်းကမမွေးငါမင်းမမသိဘူးကွာကျွန်တော်နဲ့ဆိုင်လို့လားအဖေမင်းကငါမင်းမမွေးခင်သိမလားအဲ့ဒါဆိုလေကျွန်တော်ကိုလွှင့်ပြလိုက်ပါလားအေးမင်းကိုအဲ့လိုလုပ်ချင်တာငါညီမဆန်းဝေးကမင်းကိုနှုတ်တိုက်ပြီးမွေးထားတာဟုတ်ပါပြီကျွန်တော်ငှက်သွားပြင်းကကြွက်ခင်ပြီးထောင်ဦးမှာမိုးချုပ်မယ်ဗျအေးမိုးချုပ်တာချုပ်လို့ရတယ်ပြန်မလာလဲရတယ်ဒါပေမဲ့အချိန်ကိုသိတယ်နော်မင်းတလုံးလာပို့ရမယ့်အချိန်အင်းပါဗျမောင်ဘိုးထင်ကတော်ပြည့်သူမဆန်းဝီကငယ်စဉ်ကတည်းကကြွေးမွေးပြုစုပြီးတယ်ဖခင်ပြည့်သူဦးကောင်းကသူ့ကိုဂရုမစိုက်ရှိတယ်လို့တော့မှမထင်ဘူးအတော်ပြည့်သူသူ့အသက်ရှင်နေပြန်မှာဆုံးမသွားပြန်တယ်ဒီကအတော်ပြည့်သူရဲ့ယောက်ျားကမောင်ဘိုးထင်ကိုနှင်ချလိုက်လို့ဖခင်ပြည့်သူအိမ်ကိုပြန်လာရတယ်မောင်ဘိုးထင်ကချွတ်ထောင်မှတ်ပြစ်ငါးပန်းကျင်လုပ်တွေကိုလုပ်ရင်းကဦးကောင်းတို့အရေတလုံးပုံမှန်ဝယ်ပေးရတယ်လို့စောင်းနေရတဲ့ပတ်စံရှာသေးတယ်။လင်းနေအေးကပိုင်ဆိုင်ထားပြီမဲ့အဖေပြည့်သူကလင်းမလုပ်လို့ဒီစားချထားတဲ့အတွက်ဝမ်းစာစပားအတွက်မပူရလို့တော်သေးတယ်။အခုလဲမောင်မိုးထင်တော်ကိုသွားကြည့်ပြီ။မောင်မိုးထင်နေတဲ့သင်းစင်ရွာကလေးကတော်ရန်ကြတဲ့ဒေသဖြစ်ပါတယ်။ရွာဝင်အတန်လန်းတဲ့နေရာမှာတင်းကျန်ကုန်းရှိပြီးအုပ်ကအဟောင်းတွေကဆေးရောင်မရှိလူသွားလမ်းပြီးမှကန့်နေတယ်။တင်းကျန်ကုန်းလိုအမီနဲ့လိုက်အောင်ရွာရဲ့တင်းကျန်ကုန်းကကုန်းလေးပေါ်မှာတည်ရှိပြီးတော့တစ်ပင်ကြီးတစ်ပင်ငယ်တွေနဲ့ချုံနယ်ပိတ်ပေါင်းတွေကထူလာတယ်။လူတယောက်တင်ရင်သာလူတယောက်မြုံနိုင်တဲ့နေရာတော့ကိုရှင်းလင်းပြီးတော့မှမြေကြီးတူးတယ်။ဒါကြောင့်တင်ကျန်ကုန်းကတော့ဖြစ်နေတယ်။အခုတော့မဘိုးထင်ကတင်ကျန်ရဲ့နောက်ဘက်မှာရှိတဲ့ခြုံထဲမှာကြက်ထောင်ရင်းတင်ကျန်နဲ့ဝင်ပြီးတော့မှငှက်ပြစ်နေတယ်။ငှက်တည်မလာတဲ့အခါမှာဘိုးထင်ကတင်ကျန်ထဲမှာရှိတဲ့အုပ်ကူပေါ်မှာအိတ်တယ်။ဒီတော့မှသူအိတ်နေတဲ့အုပ်ကူဘေးမှာရှိတဲ့လင်းလန်းပေါ်မှာလူငယ်တစ်တိုက်ကစကားတပြေပြေနဲ့လမ်းလျှောက်လာတယ်။ဒီလူငယ်ကြီးရဲ့နားမယောင်မီမှာဘိုးထင်ကအုပ်ကူဘေးကိုဆင်းပြီးပုန်းတယ်။ဒီလူငယ်တဲကမျက်နှာဆိုးတဲ့လူငယ်လေးကမဘိုးထင်ထောင်ထားတဲ့ကြက်ကပီတူကိုခုခုပေါ်တယ်လို့မဘိုးထင်ကထင်းတယ်။လူငယ်လေးတွေရာမှာဘိုးထင်တဲ့တတ်တူရဲတူများသလိုနှစ်နှစ်လောက်ကြီးသူတွေလည်းပါတယ်။တချို့လူငယ်တွေရဲ့ပခုံးမှာတော့လွယ်အိတ်တွေလွယ်ထားသလိုတချို့လူငယ်တွေရဲ့ပခုံးမှာတော့ပစိုးတွေကိုလိမ်ပြီးလွယ်အိတ်တရံပြုတ်လို့လွယ်ထားကြတယ်။ဒီလူငယ်တွေရာမှာဘိုးထင်ကိုရှီမန်းမသိစကားပြောလာတယ်။မြင့်နိုင်မေဟိုဘက်နေကရတဲ့ကြွက်ကြီးကအကြီးပဲနော်။ဟုတ်တယ်လေ။ငါကိုစိုးကြီးအရက်ဆောင်သွင်းလိုက်တယ်။မင်းဘယ်လိုလုပ်ပြီးရတယ်လဲ။ဟိုကောင်ပေတူးပြောတော့မင်းဘိုးထင်ကပ်ပြီးကခိုးပေါ်လာတယ်စု။အဲကောင်ပေတူးလည်းတကောင်းယူတယ်လေ။ဘိုးထင်ကအစောကြီးထားပြီးသွားဖြုတ်တာပါ။မင်းကဘဲချင်းများသွားပြီးပေါ်လိုက်တယ်လေဟာ။အဲကောင်ကဝီလီဝီလင်းမှသွားတာ။ငါကအုံမောင်းခေါထောင်နဲ့သွားပေါ်လိုက်တာ။သူသွားပေါ်တော့ငါကအိမ်ပြန်ရောက်လို့ပြန်တော်အိတ်နေပြီ။ပိုင်မကွာ။မြင့်နိုင်လေကွာ။မပိုင်ချင်တော်မရတဲ့မင်းတို့သိတယ်မလား။လူငယ်လေးတွေကဒါဟာနဲ့ကြီးလိုက်ကြတယ်။စကားတပြေပြေနဲ့တင်းချမ်းကိုကြော်သွားကြည်။မဘိုးထင်ရဲ့အုပ်ကူဘေးကထားလိုက်ပြီ။မြင့်နိုင်လူရုံမှာကြွက်တခု။မင်းငါနဲ့တွေ့ပြီပေါ့။မဘိုးထင်ကစိတ်ဆိုးထောသာထွက်ပြီးအုပ်ကူကြီးကိုလောက်လေးခွားတင်နဲ့ထုလိုက်ပါတော့တယ်။မမိုးရင်အဖေဖြစ်သူကကိုစိုးကြီးဘုံဆိုင်ကမိတော့အရက်တလုံးသွားဝင်နေတယ်။ရလာတဲ့ငှက်တရှုကိုဦးစိုးကြီးကိုအရက်ဖူးနဲ့ခြေခိုင်းတယ်။ဦးစိုးကြီးကအရက်ချိန်ပေးနေရင်ကမမိုးထင်ကိုကြည့်လို့ဘိုးထင်မင်းပလင်းနေပြန်ယူခဲ့ဦးသုံးလုံးရှိနေပြီနော်။အင်းပါဗျာယူခဲ့ပါမယ်။အခုကတော်တဲ့ကနေတန်းလာရတာမို့လို့မင်းအခုတော့လွတ်ကျွတ်မရဘူးလား။မျက်နှာနဲ့ပေတူကတော့ကျွတ်တီငါးစီလာရောက်နေ။အကောင်နေဘယ်နာထောင်နေတယ်လဲငါမသိဘူး။မင်းစုံစမ်းပါလားနေရာသိအောင်။စုံစမ်းစရာမလိုပါဘူး။ဒီကောင်နေဘယ်ကရတယ်ဆိုတာကျုပ်သိသိတာပေါ့။သင်လည်းပြီးရောကွာ။ကျွတ်ကထေးချိန်နီးလာလို့ဈေးကောင်းနေပြီငါကောင်ရဲ့။စ
ဆေးချပါကျုပ်လာပို့မယ်။မောင်မိုးတင်ကတော့ရက်ပလင်းကိုလက်ကဆွဲပြီးအိမ်ကိုပြန်လာတယ်။အိမ်ဝိုင်းနဲ့ကုံဝင်လိုက်တာနဲ့ဦးကောင်းရဲ့ပြည်တင်ပြောဆိုတဲ့ငါပေါ်လာပြီ။ချိုးကောင်နောက်ကျလိုက်တာကွာ။မင်းတိုင်းမင်းဖဲသေးသည်ခယူးမဆိုင်ဘူး။ငါအရက်ကလေးတော့အချိန်မှန်လာပို့စမ်းမှာကြားလိုက်ကောင်။ကျွန်တော်လည်းမြင်မြန်လာတာပဲ။မင်းမြင်မြန်လာရင်တလောက်နောက်ကျမလားကွာ။မိုးတော်ချုပ်တော့
ီးသွားပို့လိုက်တယ်ဒီနောက်ဘာကင်ပြည်သူရဲ့ရှေ့မှာရဲလို့အဖေကျွန်တော်ညအိမ်ပြန်မအိပ်ဘူးကြွက်ဖို့သွားဆောင်အိမ်မလို့သွားသွားမမိုးရင်ကအိမ်ပေါ်ကရေနံစီမိခွက်နဲ့တသားမိကြီးကိုယူလိုက်တယ်ဒီနောက်မှာမှန်မိရင်ကလေးတွေကိုရေနံစီမိခွက်ကိုထည့်လိုက်ပြီးလက်ကဆွဲလို့မိဖို့ချောင်းနဲ့ဝင်လိုက်တယ်အဲ့ဒီနောက်မှာမိရင်ကိုခဏဘေးကိုချထားလိုက်ပြီးတော့မှစစ်တုံးဟန်ကောချိုင်တွေကိုထမင်းနဲ့မဲသားရင်တွေကိုရောထည့်လိုက်ပြီးအဲ့ဒီချိုင်လေးကိုလွေထည့်ထည့်လိုက်လို့မိရင်ကိုကောက်ကင်ကအိမ်ပြင်ကိုထွက်သွားလိုက်ပါတော့တယ်မမိုးတင်ကထောင်ထားတဲ့ကပ်ပီတွေကိုတေချာစစ်ဆေးလိုက်ပြီးတဲ့နောက်အပင်တပင်အောင်မှဝင်ပြီးအိတ်လိုက်တယ်ဖိုက်ကလည်းမစားသေးတာကြောင့်ထမင်းမစားသေးဘူးမိုးကဆုံးဆုံးချုပ်နေပြီရာသီဥတုရဲ့အပူချင်းကြောင့်အိုက်ဆန်နေတော့အတော်ပင်စိတ်ပြတ်နေမိတယ်လေကလည်းမတိုက်ခြုံနေဖြစ်နေလို့လေမတိုက်တာလည်းဖြစ်နိုင်တယ်အဲ့ဒီနောက်မှာမိုးတင်ကမိရင်ကိုကောက်ယူလိုက်ပြီးထမင်းချိုင်ထည့်ထားတဲ့လွေကလေးကိုလွေလို့ဒင်းချိုင်ကိုဘက်ကိုထွက်သွားပါတယ်မမိုးတင်ကသူထိုင်နေကြအုတ်ကူဟောင်းလေးပုတ်ကိုတက်ထိုင်လိုက်တယ်။လာရောက်တဲ့ကျေအောင်ရဲ့အလင်းရောင်တက်တက်လေးရနေတမှုမိင်းတွေကရင်းနေစီမိခွက်ကိုမှုတ်လိုက်တယ်။ဒီနောက်မှာဘိုက်ကဆာလာပြီးမှုထမင်းချန်ကိုထုတ်ပြီးအုတ်ကူပုတ်ကိုတင်လို့ဖွင့်လိုက်တယ်။အမဲသားရဲနှန်းကသင်းသွားချိန်မှာသင်းချန်တွေကအပင်တချို့လေမတိုက်ပဲနဲ့လှုပ်ရမ်းသွားတယ်။ဒီအရာကိုသတိထားမိသွားတဲ့ဘိုးတင်ကလှုပ်နေတဲ့အပင်တွေကိုကြည့်ပြီးစကားဆိုတယ်။ငါတယောက်စားတော့အနိုင်နဲ့တော့မကြွေးနိုင်ဘူး။စားချင်ငါ့အုပ်သားကိုက်စားတော့သီလေအေးတာပဲ။မမိုးတင်ရဲ့စကားဆုံးချင်းအပင်တွေလှုပ်နေရကနေငြိမ်သွားတော့တယ်။အဲ့ဒီအခါမှာမမိုးတင်ကချိုင်တွေကထမင်းကိုလက်နဲ့ကုတ်ပြီးစားနေချိန်သူထိုင်နေတဲ့အုတ်ကူနဲ့မလမ်းမကမ်းမှာအရေးတခုပေါ်လာတယ်။ဒီနောက်အုတ်ကူရှိမှမတက်ရက်နေတဲ့လူတယောက်ပေါ်လာတော့တယ်။ဆုပ်ပြက်နေတဲ့အဝတ်အစားနဲ့ဖြူဖက်နေတဲ့မျက်နှာကတော့မျက်လုံးနေရာကဟောက်ပဲ့နေတယ်။အဲ့ဒီလူက၆ကန့်နေတဲ့အသံနဲ့မမိုးတင်ကိုစကားဆူလာပါတယ်။ကောင်းလေးငါအုတ်ကူပေါ်ထိုင်စားနေပြီငါ့ကိုမကြွေးဘူးလား။ဒီအသံကြောင့်မမိုးတင်ကခေါင်းထောင်ပြီးကြည့်တယ်။အကြီးနဲ့အဲ့ဒီသူရဲ့ရုပ်ကိုမြင်တာနဲ့လူမဟုတ်တာတန်းသိတယ်။လူဘဝကိုစိတ်နာနေတဲ့မမိုးတင်အဖေဖြစ်သူကနေတိုင်းသေးသေးချင်းနေတမှုလူဘွားကိုမခင်တွေ့ဒါကြောင့်ကြောက်တယ်ဆိုတာကဘယ်ရာလန့်တယ်ဆိုတာကဘယ်ရာမှန်းတော့မသိရဘူးဒီလိုဖြစ်အောင်လဲအဖေဖြစ်သူနဲ့အတော်ဖြစ်သူတွေကပြစ်လုပေးလိုက်တယ်လို့ပြောရမယ်လူမန်းတိတဲ့စရွယ်ကလေးကသူများကလေးများနီးတူဒါလေးငါသားလေးအဖေသားလေးအမေသားလေးဆိုတဲ့ဂျင်နာစကားကိုမဆိုထားနဲ့ကောင်းလေးလူလေးစားတဲ့စကားတောင်မှမပြောအတော်ဖြစ်သူကဘိုးတင်လို့ခေါ်တယ်လို့အဖေဖြစ်သူကဂျူကောင်းလေးလို့ခေါ်တယ်ထမင်းချိုင်ကိုဆွဲနေလောက်တဲ့အရွယ်ကစပြီးနေဝင်မိုးချုပ်ထင်းချိုင်ကိုကြော်ပြတောင်ရတယ်အတော်ပြည့်သူကအမြဲတမ်းထမင်းပူခိုင်းမြင်ဖြစ်ပါတယ်အတော်ပြည့်သူရဲ့သားရီဒီမင်းစေကျော်သက်အွေရောက်နေပြီမဲ့လူမမဲမောင်ဘိုးထင်ကသာခိုင်းမြင်ဖြစ်ပါတယ်အဖေပြည့်သူကလည်းအတော်ထက်ပူဆိုးတယ်အရမ်းမရှိရင်တကောင်ကြော်ရည်ဘာတွေမသိမောင်ဘိုးထင်ကိုနှုတ်ပြီးသွားဝယ်ခိုင်းတတ်တယ်ဒီလိုလောကဒဏ်ကိုခံစားရတဲ့မောင်ဘိုးထင်လူပြစ်နေတာကထမင်းစားဖို့တခုနဲ့တည်ဖို့အတွက်စောင့်နေတယ်လို့စိတ်ပိုင်းဖြတ်ထားကမှုဘလို့မျိုးကြောက်စိတ်မှမရှိတော့ပါကျင်နာမှုမရတဲ့ကလေးဘွားကိုပြတ်သန်းခဲ့ရတဲ့မောင်ဘိုးထင်ရှေ့မှာရောက်နေတဲ့တရေကိုကြောက်တာမဆန်းတော့ဘူးဒီမှာကတော့နည်းနည်းမှမကြောက်တော့တဲ့မောင်ဘိုးထင်အတွက်ကတော့တရေချောက်တဲ့ဆိုတာကရည်စရာလို့ထင်ကောင်းထင်နေမယ်အခုလဲသူရှိမှထမင်းတောင်းစားမဲ့တဘောရှိနေတဲ့တရေတကောင်ကသူ့ကိုစကားပြောလာပြီဒီအခါမှာမိုးတင်ကအဲ့ဒီတရေကောင်ကိုတေချာကြည့်လို့ဒီအုတ်ကူကခမည်းအုတ်ကူလားဟုတ်တယ်မင်းနေတိုင်းထိုင်တာငါသိတယ်မင်းစားနေတဲ့မဲသားငါ့ကိုကြွေးနေုံမြကျုပ်စဉ်းစားနေတာမင်းကမကြောက်ဘူးလားတရေကြီးရဲ့မကြောက်ဘူးလားလို့မေးစကားကြားကြည့်မောင်မိုးတင်ကဟားတိုက်ကြီးမောလို့ကြောက်ချင်တာပေါ့ဗျာအမေကျွန်တော်ကဲပါအောင်လို့អော်ပြီးတော့အမေစီကိုပြေးကျင်ခဲ့ဘူးတာပေါ့ပြီးတော့အဖေကျွန်တော်ကြောက်တယ်လို့ပြောပြီးအဖေကမကြောက်နဲ့ငါသားလို့ပြောတော့လိုချင်ခဲ့ဘူးတယ်ထိုင်းမဲ့ကျုပ်ကကြောက်လန့်ငိုယူနေရင်လဲကျုပ်ကဘသူကချော့ဘသူကမှမငိုနဲ့လို့ပြောမှမဟုတ်တာအဲ့တော့ကြောက်တယ်ဆိုတာဘာလဲလို့ထားမှမေးရမလို့ပဲတရေကောင်ကြီးကအုတ်ကူကြီးရဲ့ရှေ့မှာမမရက်ပြီးတော့လက်ကိုပြန်ပြီးတောင်းနေတယ်ဘိုးတင်ပြောတာကသူနားလဲဘူးမပေါ်ဘူးဒီအခါမှမဘိုးတင်ကမေသားတစ်ဖက်ကိုတရေကြီးရက်နေတဲ့အုတ်ကူအစွန်းကိုပြစ်ပေးလိုက်တယ်တရေကြီးကမဘိုးတင်ပြစ်ပေးလိုက်တဲ့အမေသားတို့ကိုကောက်ယူပြီးစားနေတယ်ကုန်သွားတဲ့ကနောက်ထပ်လက်ကိုပြန်ဖြတ်ပြီးတောင်းနေပြန်တယ်။မဘိုးတင်ကလည်းထပ်ပြီးချပီးလိုက်ပြီးထမင်းကိုသာစားနေတယ်။ခဏကြာတော့ဗိုက်ပြေးသွားပြီမို့လို့ချက်နဲ့ထမင်းနဲ့ဟင်းတွေကိုအုတ်ကူစုံမှစုပုံပြီးပေးလိုက်ပါတော့တယ်။ဒီအခါမှာတရေကြီးကမဘိုးတင်ပုံပေးတဲ့ဟင်းချက်ထမင်းချက်တွေကိုအားရပါရစားတော့နေတယ်။စားတော့နေတဲ့တရေကြီးကိုမဘိုးတင်ကကြည့်ပြီးတဲ့နောက်စကားဆိုတယ်။ခမရအုတ်ကူပေါ်ထိုင်နေချမှုလို့ကြောက်ကြွေးတာနော်။ကြောက်လို့ကြွေးတာမဟုတ်ဘူးသီလား။သိပါလေကွာကျေးဇူးတင်ပါလေ။ငါမင်းကိုဘာကူညီရမလဲ။ငါနာမည်ငါနဲ့မကူညီပါနဲ့ဗျာအကူညီတောင်းမင်းနေတိုင်းကျွေးနေရမယ်မလားမဟုတ်ပါဘူးကွာမင်းခန်းကျင်တာခိုင်းပါမင်းကျွေးလဲရတယ်မကျွေးလဲရတယ်မဘိုးတင်ကတရေကြီးရဲ့စကားကြောင့်ခေတ္တတွေးတယ်သူ့စိတ်ထဲမှာချွတ်တခုမျက်နှာကိုမြင်အောင်လာတယ်မဘိုးတင်ကတစ်ချက်ပြုံးပြီး
စိတ်ထဲမှာတော့ဒီငနာတွေတွေ့ပြီပေါ့လို့ဂျိန်းဝါလိုက်တယ်အဲ့ဒါဆိုရင်တခုကူညီပြပြောလီကောင်းလေးကျုပ်ကြွက်ကပ်ပြီးဒီကူရွာကကောင်နှကောင်ဖော်ပေါ်ပြီးတော့မှကြွက်တည်ယူယူသွားတယ်အဲ့ဒီကောင်လေးကို၆ပြီပြတေးအောင်လောက်ရမှာလားကောင်လေးဟာတေးအောင်တော့မလုပ်ပါနဲ့ဗျာနောက်တခါမခိုးရင်အောင်သာလုပ်စိတ်ချကောင်လေးမင်းဒီမှာအိတ်မှာလားဟုတ်တယ်အဲ့ကောင်လာမပေါ်ခင်တခေါင်ကျော်တခါဖော်မယ်ကြွက်မိရင်ပြန်ထောင်ပြီးတော့မှမနဲ့တခါဖော်မလို့ဒီမှာစောင့်အိတ်မှာအဲ့ဒါဆိုရင်မင်းအိတ်ငါအဲ့ဒီကောင်လေးကို၆လွတ်လိုက်မယ်အဲ့ဒါဆိုတော့လေကောင်းတာပေါ့ဗျာကျုပ်အိတ်နေတော့ကျုပ်ကတော့ဂုံမချိုးပါဘူးနော်ဘာလဲအခုတော့မင်းကြောက်နေပလားမဟုတ်ပါဘူးဘာမသိညာမသိပဲနဲ့မသိချင်လို့ချိုးချင်အခုကျုပ်ကိုကိုချိုးမဘိုးတင်ကခက်တီတီနဲ့ပြောလိုက်ပြီမယ်တရေကြီးကသူ့ရဲ့မြင်ကွင်းထဲကတည်နေပြောက်ခွေသွားပါတယ်။မောင်မိုးတဲ့တမင်းစားပြည့်ရကအုတ်ကူကြီးပေါ်မှာပက်လက်အိတ်လိုက်တယ်။သူ့ရဲ့မျက်လုံးထဲမှာတော့မမြင်ဘူးတဲ့သူ့ရဲ့မိခင်ဖြစ်သူပုံကိုဖော်ကြည့်နေတယ်။အရက်ထဲမှာသဘောကောင်းတဲ့ထော်ကြီးတွေကသူ့ရဲ့မိခင်ရဲ့ရုပ်ပုံကိုပြောပြတော့မောင်မိုးတဲ့ကငေးပြီးနားထောင်ခဲ့ဘူးတယ်။သူ့ရဲ့စိတ်ထဲမှာတော့အမေအားရွာဖျားပွဲမှာကပြဘူးတဲ့အငိတ်မင်းသမီးလေးလို့တွေးတင်ထားခဲ့တယ်မလား။သူ့ကိုမွေးပေးတဲ့အရက်လက်တွေထုံငယ်လေးကိုသူ့အမေကြောင့်သွားမေးဘူးတယ်။သဘောကောင်းတဲ့အမေကြီးကသူ့ကိုစိတ်ရှိလက်ရှိပြောပြနေတာကိုအခုအုတ်ကူပေါ်အေးရင်ကတွေးနေမိတယ်။အမေကြီးတော်ငယ်လေးကျွန်တော်အမေကဘယ်လိုပုံစံလဲဗျမောင်ဘုတ်တင်နေနေဆင်းနေအပြိုလုံးကနေအမေကပန်းတော်ကိုင်းပန်းတော်ကိုင်းဆိုတော့အမခင်မေတို့လို့လားအမေကြီးရဲ့အဲထထောင်လှသေးတယ်ခင်မေတို့လှတယ်ဆိုတာမြခင်လှတော့မမိဘူးကျွန်တော်မြင်ဘူးရှင်လိုက်တာဗျအေးနေပြောမှမြခင်ကိုတော့မှသတိရလာတယ်အမေကြီးတော်ငယ်လေးကပြောင်းမှုဆလိကြီးကိုဖွားရင်းကအေးရှိကဝက်ကချန်စီကိုငေးပြီးပြောနေတယ်မောင်ဘုတ်တင်ကသူ့ရဲ့မိခင်ဖြစ်သူကရွာကအလှဆုံးသောပန်းတော်ကိုင်းနဲ့လှတယ်လို့တော်ငယ်လေးကပြောတဲ့ကအလုံးကမပီတိဖြစ်နေပြီးတော့မှမိခင်ရဲ့ပုံရိပ်ကိုစိတ်ထဲမှာပေါ်ကြည့်နေတယ်။အခုတင်းချိုင်းတဲ့ကအုတ်ကူကြီးပေါ်မှာအိတ်နေတဲ့မောင်ဘိုးတင်ကိုမိခင်သားမြင်ရင်ချိုးမှအေးကန်။အခုတော့စိတ်ပူသူမရှိ၊ချင်တဲ့သူမရှိတဲ့မောင်ဘိုးတင်တယောက်အုတ်ကူပေါ်မှာတွေးပေါင်းများစွာနဲ့အိပ်ပျော်သွားတယ်။မောင်ဘိုးတင်ကအုတ်ကူပေါ်မှာအိတ်နေတယ်။အခင်ပါအေးဆက်တဲ့မောင်ဘိုးတင်ရဲ့နားလေးကိုတိရွတ်တဲကိုင်းတွေကိုနင်းတန်ကြားလူထားတိုင်လိုက်တယ်။အိမ်မုံဆောင်ဝါဖြစ်နေတဲ့မောင်ဘိုးတင်ရဲ့မျက်လုံးကချက်ချင်းမပွင့်သေးဘူး။လက်နဲ့ပုတ်လိုက်မှတန်တင်းပွင့်လာပြီးမိရင်လင်းအောင်တစ်ခုကသူ့နှာကက်လာတယ်။ဒီကမှာမဘိုးတင်ကလွေတဲကလေးခွားကိုထုတ်ပြီးလောက်စာကိုအသင်ပြင်ထားတယ်။မဘိုးတင်ကတရေတစီတီကိုမကြောက်ဘူး။ရွာနေကျုံဆက်မှာနွားတီပြောက်တယ်လို့သတင်းကြားရတဲ့အတွက်နွားတကူများဖြစ်နေရင်ပြင့်မယ်လို့တွေးထားတာဖြစ်တယ်။တော်တော်ကြာတဲ့အခါမှာမိရဲ့ရဲ့အလင်းရောင်ကြောင့်သူ့နားလာသူကိုတေချာတွေ့ရတယ်။သူ့ရဲ့အဖေနဲ့အသက်မတည်မြင်ရှိရန်တူတဲ့လူကြီးတယောက်ပေါက်တူးနဲ့ခေါပြားကိုနှက်လက်ပူးထမ်းလာပြီးလက်တစ်ဖက်ကမိရဲ့ငူကန်လာခြင်းဖြစ်တယ်။အုတ်ကူပေါ်အိတ်နေတဲ့မဘိုးတင်ကိုတွေ့တော့ဒီလူကြီးကအံ့ဩသွားပြီးမဘိုးတင်ကိုစကားဆိုလာတယ်။ကောင်းလေးဘာလုပ်နေရလဲ။အချိန်မတော်ကြီးတင်းချိုင်းထဲမှာအိတ်နေတာလေဗျာခမားကဘာလုပ်တာလဲငါမမေးနဲ့မင်းနဲ့ဘသူအဖော်ပါလဲဘသူမှမပါဘူးကြုံမေးတာဖြစ်ဦးခမားကြိုးရွာကမဟုတ်ဘူးဟုတ်တယ်လှုပ်ရှားရှိလို့လာတာဒီအချိန်ကြီးဘာမဟုတ်တာလာလှုပ်တာလဲဗျကောင်းလေမင်းကအလားသားပဲဒီအချိန်ကြီးမင်းကတင်းချိုင်းထဲကိုတယောက်တည်းအိတ်ရဲတယ်ဆိုတော့မခေဘူးကမင်းဘာလာလှုပ်တာလဲအမှန်တိုင်းပြောစမ်းကွာကျုပ်ကကြွက်လာထောင်တာမင်းကြွက်ထောင်လို့ရရင်အဲ့ဒီကြွက်ဒီကိုရောင်းသလားဟုတ်တယ်လीရောင်းတာပေါ့ငွေဘယ်လောက်ရလဲတကောင်ကိုပြား90လောက်တော့ရတယ်။ဒီညမင်းကအကူညီ90ပေးမယ်။ဘသူမှတော့ရှောက်မပြောရဘူးလို့လေ။မောင်မိုးတင်ကခဏစဉ်းစားတယ်။ကျွဲ့အကြီးစားတကောင်ရမှပြား90ရတာ။တနေ့9ကျဲရဖို့ကျွဲ့ကြီး10ကောင်မိမှရတယ်။အခုဒီလူကြီးကတညနဲ့90ပေးမယ်ဆိုတော့မောင်မိုးတင်လည်းလူချင်းမိတယ်။သူစဉ်းစားနေစမှာလူကြီးကထပ်ပြီးစကားဆိုလာပြန်တယ်။ကောင်လေးမင်းကြီးရတာအကြောက်လက်ရှိဖို့မပေါ်လို့ငါခေါ်တာနော်။90ဆိုတာနည်းတဲ့ပမာဏမဟုတ်ဘူး။အေးဗျာလုံးမယ်။ဒီလိုမှပေါ့ဒါနဲ့မင်းဘယ်သူမှရှောက်ပြောလို့တော့မရဘူးနော်ပြောရင်မင်းကိုတေးအောင်တတ်မယ်ကြလားတရေမကြောက်တဲ့မောင်ဘိုးထင်တော့မှဒီလူကြီးတေချာကြည့်ပြီးပြောတာကြောင့်ချက်သိန်းတော်မှထားသွားမိတယ်အဲ့ဒီနောက်မောင်ဘိုးထင်ကအဲ့ဒီလူကြီးကိုတေချာကြည့်လို့စိတ်ချပါဘိုးထင်ဆိုတဲ့ကျုပ်ကခရီးတည်ပါတယ်ကြိုက်တယ်ကွာလာခဲ့ဒီမိအိမ်ကိုယူမင်းတို့ရကမနေ့ကတေသွားတဲ့မင်းကလေးတယောက်မြုပ်ထားတာရှိတယ်မလားရှိတယ်ကျုပ်နေ့လေကငှက်လာပြစ်နေတုန်းလာမြုပ်နေကြတယ်ဟိုဘက်မှာအုတ်ကူလားမဟုတ်ဘူးမြေပုံပဲရွာလေကအမနွေဝင်ဘိုးတိပြီးတေတာအပြုတ်မဟုတ်ဘူးလားဟုတ်တယ်ဗျငောက်လိုက်ပြကွာဘိုးတင်ကမြေငွေယူပြီးတော့မှနေလေကမြုပ်ထားတဲ့မျိုးသမီးရဲ့မြေပုံကိုလိုက်ရှာတယ်အချင်းကတိတ်တကြမရှာလိုက်ရဘူးခြုံတော်တွေကိုရှင်းလင်းထားတဲ့နေရာမှာမြေပုံအသစ်တစ်ခုတွေ့ရတယ်အဲ့ဒီမြေပုံရဲ့အထိတ်မှာတစ်သားပြားကိုနာမည်ရေးထိုးထားတဲ့မတ်နွေဝင်းအသက်23နှစ်ဆိုတဲ့မှတ်တိုင်လေးကိုဘိုးတင်ကလက်မကင်ထားတဲ့မြေရင်လင်းအောင်ကြောင့်အတိုင်းသားမြင်နေရတယ်အဲ့ဒီမြေပုံနားရောက်တဲ့အခါမှာတော့ဘိုးတင်တော့ကလိုက်လာတဲ့လူကြီးကပေါက်တူးနဲ့ခေါပြားကိုအောက်ကိုပြစ်ချလိုက်ပြီးပစိုးကိုတူတူဝတ်လို့ပြစ်ချရတဲ့ပေါတူးနဲ့ခေါပြားနဲ့ပေါတူးကိုယူလိုက်ပြီးမြေပုံကိုတူးလိုက်တော့ဘိုးတင်လည်းမျက်လုံးပြူသွားပြီးအလင်းမြန်တားလိုက်တယ်။ဟေးလူကြီးဘာလုပ်တာလဲဗျ။တူးမလို့လေကွာ။ခမရလူဒီလောင်းကိုဘာလုပ်မလို့လေ။မင်းမသိပါဘူးကွာ။ဘာချီရလက်ရမှမပြတ်စေရဘူး။မင်းလူသွားလူလာကြည့်သား။ဒီအချိန်ဘယ်သူမှတော့မလာဘူး။အုံမောင်းခေါင်ရင်တော့ဟူငနာတွေလာလိမ့်မယ်။အဲ့ဒီအချိန်ဒီတော့မကြာလောက်ပါဘူးကွာ။
Cukup gue bebu dah mami ni. Iba gua, di kau ni melu bebu ini. Ni orang kemian ni apa tu le? Uo uo dah mati gua. Sekarang kemian ni lo, ngam kemian lang pola yang me. Cheng doa jah, uo ngah bau duit le kopi ada le ni. Lang gua duit poni lo. Cheng doa jah, biar cheng maro lang teh dah le kau gua bau duit le bau mibi. Tuk ni ada cuala le. Kau ni kau no bau bigua. Lala di bawah tu bi mibi. Poting ngah mien gua ubi. Cheng biar biar doa le mibu nama thailand lo. Cheng gua mien mu mien gua biar le. Uo ngah teh dah kau mau teh ni le mibi gua. Kau ni tu bi rumah bau gua teh leka. Kau ni tu mian le mibi gua. Lainnya begitu tak cahaya bi. Pada tu ni kau nasa tanya tarian ni hari gu kalian biru ma pulai barai. Air nama pun dua biji de kau bungu abah gu mati lagi dole. Di nama uang kau ni mati sah ni biji de mana uangnya lawan gu ma boleh sih ka minggu jubi rumah di cahji de. Air nama uang lawan gu luar tarai ini bungu jubi kau ni de. Kau biri ka boleh gu bilai de. Bi ma kena cahaya bi kau ni. Kamu ni alih hari lalu ni mana tu bi bi. Boleh gu ngui ngaji mian aku mian jiheng ngai ini gu jubi. Bebu cahaya bilai de. Uang ah nauteh langgang ah sebelum hari gua senyap bi kebaya dia gua teh. Tiada langgang yang cuman gua buji jari, aci jua gua piu ni biasa. Nauteh langgang yang temen sari gua lepau duduk ane piu bi jua ni. Uang ah langgang yang mian ah naku mien gua duga lai de. Mien ye lin yang ah, cendera masih dia kau ne masih dia langgang yang mian naku senyap suan de mien niapa de. Uang ah langgang uang gua lantai lai bi. Mian wen suri kau ma, tiada sih ning gua dia kena wen sen. Uang piu lai dana wen ye langgang mian si ibu lai de. Ari kan, biasa pun lah, langgu cibi, uang apa yang lu, ke? Nengah makan suap je nabi, ngani upai nih. Ngaku kelangka sana lawan orang bilang orang itu biar macam apa? Ngani ya uang sana nih sebengku, ngadini ama thame, nih ari nih ama tuan dia macam apa? Langgu ni kan biar langgu pun lah bilang lawan ni de. Di nak uang apa? Langgu uang gua kain thare tu ye lagu lu lagi. Di nak uang apa? Langgu uang gua kain thare tu ye lagu lu lagi mah? Langgu ni biasa kapi tua lor de. Ma boleh ngah tu sana lawan macam macam jenis ni de. Uang aku tulen aku kisah ribu ribu, alang terhadap account yang aku punya beli lagi. Cuma aku biasa laga. Kau ni tulen aku milih aku biasa pula. Cuma ni jangan lekam aku mana uang aku milih terhadap mibung liga, mula bongsan aku biasa dua lori. Tiada aku uang aku mampu tinggal beli terhadap alang malu terhadap ini aku tahu lagi. Kepada aku terlalu mibung bima, cipta lagi tengah ni. Kau ni mengaku agak berapa, memang jauh bula, memang jauh bau ya. Mengaku di desa ini agak berapa, hau dia biar. Mereka ni mana mereka barai le, apa ni mereka uang. Kami orang masih ramu, nama ya Tomia Ken. Ii, mewu itu boleh jadi apa juga. Yo, kami ngaji. Boleh ngaji uang beli ngaji dengan saya guru jubi, lalu dia guru telu. Di ni ada dua si orang kait apa? Tanah kami ada hari baru lewat le. Naga awal nasi ali, apa yang kami? Uang apa biasa itu mewu jubi, lalu ngaji dengan baju ne kaku bulu, pakai mata lu biasa le. Boleh ngaji aku naku biasa lu, tu yang mewu juga. Cepat tanah le, kau beli si gu, cepat kau dapat baru le. Boleh ni uang lu tuh biar dong ya lau cah tua biji deh. Uang biji deh pasal ni, abe biji tuh ia boleh gua lihat sebilai deh. Aku usoji sanggup jauh lah deh. Abe tuh ia dalam gua macam deh. Usoji kah boleh gua mianan deh. Boleh, mungkin mungkin gua lihat ni deh. Ngaji ramai jauh lah deh. Palu lebi atur saja. Madi buai boleh, cuma ni jangan labu labu bang gua. Kami agak mianan ni, lama yang mula. Ali kau ni jangan mabiao sama deh gua. Cepat tuan yang ada cakap kan lu pihak ni deh, terkait kau ni. Hou labu jauh tua bi. Boleh ngah, ia dalam gua jubi sambil gua cuit dua orang le, tu yang mana gua biar ni le. Tu mereka juga tu ye jika kiri tiba lalu tu ni mili. Engkau biar cuma pakai biar duga, pasukan itu tarik terus aku engkau gua jual bi. Boleh ia beli gua kopi si gua cah biar ni, pasukan gua biar bi lagi. Hei ka, mereka biar gua lunga dua orang le, mereka kena ni lah kolej me. Mereka sebab nak sebi le, mereka alau tena lagu, ngah sebab sang gua terkebi. Boleh ngah pasukan itu tarik tu ye udah gua kaya ngah, cawan ni jangan tiba orang le. Tiga ni tensa dia wujud keligaru di mian tawa be. Tiga ni tensa kita wujud keligaru. Saya itu mau tensa ye. Alam boleh ye bawa asas sura wujud zalang liu tensa begi raba. Channel ye channel keligaru lekang subscribe utah bi bawa kamyah. Pina masih le nuri nuri le nebi utah bawa. Alam wujud aji itu demare.